စကိုင်းတိုင်းကလေးမြို့ပင်မသပိတ်အင်အားစုဟာဩဂုတ်လ22ရက်နေ့ဒီကနေ့မနက်ပိုင်းမှာ Reject Military to Stop Inhumanity Accept NUG to Save Democracy စာတမ်းကင်ဆောင်ပြီးကြွေးကြော်သံတွေကြွေးကြော်ကနိုင်ငံတော်အလံကိုမီးရှို့ဆန္ဒပြခဲ့ကြပါတယ်။ နာရှင်နယ်ပတ်သက်တဲ့အရာမှန်သမျှကိုလက်မခံမှုဆိုတဲ့အဓိပ္ပာယ်နဲ့စစ်အုပ်စုကြောထောက်နောက်ခံဦးသိန်းစိန်အစိုးရလက်ထက်မှာပြောင်းလဲတက်မှတ်ခဲ့တဲ့နိုင်ငံတော်အလံကိုမီးရှို့ဆန္ဒပြတာဖြစ်တယ်လို့တပိတ်ဖွဲ့ဝင်တဦးကပြောပါရယ်ဖက်ဆစ်စစ်တပ်အမြင့်ဖြတ်လုံဝအုပ်ချုပ်ခွင့်မရစေရအစရှိတဲ့ကြွေးကြော်သံတွေကိုကြွေးကြော်ခဲ့ကြပြီးတပိတ်ပြုလုပ်တဲ့နေရာတိုင်းမှာမျိုးန
ကလေးမျိုးပင်မတပိတ်ဟာဆရာနာရှင်စနစ်ကိုစန့်ကျင်ပြီးပြည့်ရမရှိတပိတ်မှောက်လာတာရပ်ပေါင်း960ရက်ရှိခဲ့ပြီးဖြစ်ပါတယ်Oh, yeah, me. Oh, yeah, me. Oh, yeah.